မဆိုးရင်နဲ့ဆိုရဲကုံတော်ရှိမှဖြစ်ပါတယ်ဒီသင်းကိုကျွန်တော်နဲ့အတူတိဆိုပြဖို့ကျွန်တော်ရဲ့အကိုအရင်ခောက်ခောက်ဩစတြေးလျမှာရောက်တာသူတို့မိသားစုနှစ်လပဲရှိသေးတယ်သူဖိတ်ခေါ်ရှိပါတယ်ကျွန်တော်အကိုပါအားလုံးလက်ခုပ်တီးပြီးတော့ကျေးဇူးပေးအောင်ဒီသင်းပေါ့နော်ကျွန်တော်အကိုကိုတိုင်ရေးထားတာပါဘယ်လိုခံစားချက်နဲ့ရေးတယ်ဆိုတော့ကျွန်တော်လည်းသိတယ်သူလည်းသိတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့အရင်အဖေအကြောင်းကြောင်းဆရာပြောရတာပေါ့နော်ကျွန်တော်လက်ခုပ်ကုပ်ဆိုရဲရဲရွာမှာနေခဲ့တယ်။အမှတောင်ဆက်လို့နဲ့တောင်ဆက်လာခါနဲ့ကျွန်တော်မိသားစု6ယောက်မိသားစု8ယောက်ပေါ့နော်။အတူတူကရုံးကန်ကြရတယ်။အဲ့ချိန်မှာကျွန်တော်အဖေအမေတို့ကကျွန်တော်တို့အတွက်လိုအပ်ချက်တွေကိုအမြဲတမ်းခေါင်းချောက်ပြီးတော့အမြဲစဉ်းစားနေရတယ်။မနေ့ဖြန်မှာစားစရာရှိမလား။မနေ့ဖြန်မှာဆန်ဘုံထဲမှာတော့ဆန်ကုန်နေပြီ။ဒါပေမဲ့ဒီမနေ့အထိတိုင်အောင်ဆန်မရှိသေးဘူးဆိုရဲအတွေ့အကြုံတွေအများကြီးအဖေအမေတို့ကျွန်တော်တို့ကဘာမှမသိပါဘူးအခုနောက်ပိုင်းမှာပဲအမေကပြန်ပြောလာတဲ့ခါမှာပဲသူတည်တာဗောနော်အဒီရှင်ကမစိုးရင်ねဘလို့အခြေအနေပဲရောက်ရောက်ကျွန်တော်တို့နဲ့အတူရှိနေတော့ကိုရရှင်ကကျွန်တော်တို့ကိုမစိုးရင်ပါねလို့အမြဲတမ်းကျွန်တော်တို့ကိုပြောနေပါတယ်ဒီမစိုးရင်ねဆိုတဲ့စကားတခုဟာကျွန်တော်ယုံကြည်သူတွေတက်ဘလောက်တန်ဖိုးရှိလဲဆိုတာကျွန်တော်အားလုံးသိပါတယ်ဒီရှင်ကိုနာကျွန်တော်ညီကိုနှစ်ဦးတည်ဆိုချင်ပါတယ်ပြန်တွေ့ကို Good on
င်းစင်ပေးလိုက်မယ်ညီတော်မနေပေမစင်စားပဲနေယုံကြည်ခြင်းဖြင့်ချီးမွမ်းချမ်းသာဘုတော်နာမမစိုးရိမ်နေမစိုးရိမ်Nepjan Dwekwe Kudom Yisil Pileme Yi Chom Nipe Masin Zabene Yom Chi Chimpien Chi Mwan Chasu Kudom Nama Jangan tuh saya mau salam asyik.